whispers in the morning of lovers sleeping tight are rolling by like thunder now as I look in your eyes. I hold on to your body and feel each move. ခက်ခဲခဲ့ရကြတော့ COD Champion of Dance မှာသူကဟိုဘာလို့လဲ series လားလိုက်ကြီးနှစ်တစ်နှစ်ကြာတယ်အဲပြန်ရအဲ့မှာဆိုညီမတို့တကယ်တလားလောက်ကညီမတို့မအိပ်ရအောင်မအိပ်ပဲနဲ့အဲ့မှာကျင့်တာညီမအိမ်မှာပဲအဲ့လိုမျိုးဆရာရဲ့ camp တွင်ပြီးတော့ကျင့်တာအဲ့လိုမျိုးကျင့်ပေးရပါတော့ဒါပေမဲ့ပထမဆုံးရတော့တန်တယ်ပေါ့ကျမတို့ကခံစားခဲ့ရပြီအမေတို့ကမလုပ်စေချင်ဘူးပညာရေးပဲဝါနာပါစေချင်တာပေါ့ဒါပေမဲ့ပညာရေးကိုကဝါနာမှမပါတာနော်အဲ့ကဝါနာပါတယ်ဆိုအမေတို့ကပေးမလုပ်ဘူးမလုပ်တော့အဲ့ဒါကြောင့်ပညာရေးလည်းမကောင်းဘူးတိတ်ပြီးတော့အသိနေမယ်ပေါ့နော်ရိုးပွဲလေးပဲရသွားခဲ့တာပေါ့ဒီလိုပဲပေါ့အဲ့လိုမျိုးအဲကြောင့်တမီးကိုကြာတော့အဲ့လိုမချုပ်ချယ်ချင်တော့ဘူးလေ။ဒါကြောင့်မလို့တမီးကိုဒီလိုပဲခွင့်ပြုလိုက်တာပါ The face of Myanmar လေ2012မှာအဲကိုရီးယားပြိုင်ပွဲမှာညီမတို့တတိယဆုထိုက်ရတယ်ပထမဆုပထမ first and second ယောက်ျားလေးတွေပဲညီမတို့ main ကလေးတစ်ဖွဲ့တည်းရဒါ main ကလေးဝင်ပြိုင်တာအများကြီးပဲဒါပေမဲ့သူတို့ K-pop ပုံစံကိုမဝင်မဲနဲ့အဲ့လိုမျိုးအဲ့ဒီမှာဒိုင်ကပြောသွားတယ်ပေါ့နော်မြန်မာနိုင်ငံနဲ့အကအနေထားတဲ့ international မမှီနိုင်သေးဘူးကဲ့အဲ့ချိန်မှာညီမအကျန်တဲ့ဖွဲ့ကိုအရန်ဟိုဘလိုလဲဟိုဖြစ်စေချင်သွားတယ်ညီတဲ့ဖွဲ့ကိုလည်းမဖြစ်ရဘူးလေစုရစုရတက်တက်ကျန်တဲ့လူတွေကသူအဲ့လိုနှိမ်သွားစရာမလိုဘူးတော့တခြားနိုင်ငံအဲ့လိုမျိုးအဲ့ဒါနဲ့ညီမတို့ညီမအဲ့လိုသိပ်ပြီးတော့မခံနိုင်စိတ်နဲ့အဲ့လိုနောက်ပိုင်းညအဲ့လို Girls Universal ဆိုပြီးတော့ main ကလေးဖွဲ့ညီမထောင်ပြီးတော့စပြီးတင်တယ်စလုပ်တာဟုတ်ပြီတော့ရရှိသွားတဲ့ဖွဲ့ကတော့တဖွဲ့ပဲကျန်တယ်နော်တဖွဲ့ပဲကျန်တယ်နော်ကျန်တဲ့အဖွဲ့တွေကမှတဖွဲ့ပဲကျန်တယ်တချို့ရောလဲစီတောင်းနေတယ်တချို့တဖွဲ့ရလည်းငိုနေတယ်ဟုတ်ပါဘူးအဲ့ဒီငိုနေတဲ့ဖွဲ့ Girl Universal ဖြစ်ပါတယ်သူကလည်းတကယ်လှုပ်ပါတယ်တကယ်အဲ့အလုပ်အကလှုပ်ဆိုရင်တကယ်အလူးလန့်ကိုလှုပ်တာထမင်းမစားဟင်းမစားမအိတ်မနေအဲ့လိုမျိုးလေးဟိုတအားကြိုးစားတာဘယ်လိုလဲတော့မသိဘူးတအားကြိုးစားတာတအားလဲဟိုသူ့အလုပ်ကိုသူအရင်လေးစားတယ်ငယ်တော့ကညမအဲ့ဘတ်စကတ်ဘောသမားဆိုတော့အဲ့ယောက်ျားလေးရမ်းဆန်လာလို့ဆိုပြီးအဖေကအကကိုသင်ပေးတာဆီယမကိုပဲခေါ်တင်နေပြရပါတော့ခေါ်တင်နေစိတ်ဝင်စားဘူးယောက်ျားလေးဆန်တော့ဆီယမဖင်လောက်တာတွေပါတင်တယ်လေမိန်းကလေးပုံစံတွေပါတင်တော့ညမစိတ်ဝင်စားတော့ဒါမဲ့အဲ့နောက်တော့မှဆီယမသူတင်တန်းတခြားတင်တန်းခေါ်သွားချိန်မှာကောင်မလေးလှုပ်နေအဲ့လိုမျိုးအမကောင်မလေးအဲ့လိုလှုပ်တော့မိန်းကလေးသူတို့အောင်လှုပ်နေတာပဲငါဘာလို့မလှုပ်နိုင်မှာဆိုတော့နည်းနည်းအခြေခံလိုက်ရတော့အဲ့နဲ့အဲ့လိုမျိုးအမစပြီးအမကျင့်တာအဲ့ချိန်ကစပြီးကျင့်နေညီမတစ်ခုရှိရင်ငယ်တည်းကအဲ့လိုတစ်ခုကိုတက်ပြီးသွားပြီဆိုရင်အဲ့လိုအဲ့တစ်ခုနဲ့ပဲအဲ့လိုမျိုးဆက်ပြီးတော့လှုပ်ချင်တာပေါ့နော်အဲ့တစ်ခုအောင်မြင်မြင်ဖြစ်အောင်လှုပ်ချင်တယ်အဲ့လိုမျိုးအဲ့ချိန်ကစပြီးတော့ကပြသွားတယ်ညီမကတာက9တန်းဆိုတော့2000လောက်ကရှိတော့2000လောက်စပြီးတော့ဝါနာပါပေါ့ဟုတ်
만나서 시작조차 안 해봤다면 그댄 투덜대지 마 페이메이 뭐하노? 디 외양내비 들어와서 들어올 롱간 우상세지나 그래서 들어올 수 있는 말에 냐마디하고 디 더미디하고 시작해서 우상세지나 말하고 미바에 롱간 롱베이나 냐마디나 그래서 꼭 와다나 하고 꼭 유익해 보노? 좋아요 ကျွမ်းရင် dance look ကမလွယ်ဘူးဟိုမင်းသမီးတွေဆိုရင်ဘယ်လိုဆိုရင်ရပါမယ်ကိုရီးယားအစွန်းထွက်လောက်တောင်မရှိဘူးဟိုရတာလေအဲ့လိုမင်းသမီးတွေ model တွေလို့မျိုးနဲ့အဲ့ဆိုတော့ဆိုလဲအဲ့လိုပဲလေပွဲတစ်ပွဲဆိုရင်ညီမတို့နဲ့အဲ့လိုအရန်တော်တော်ကွာတယ် dance ဈေးကိုဘာဖြစ်လို့နှိမ်ထားတယ်တော့ညီမလည်းမသိဘူးဒါသူတို့အကြီးပေါ့နော်ညီမတို့အရှိ့စီနီယာတွေယူတဲ့ဈေးကလည်းအဲ့လောက်ဖြစ်နေတာဆိုတော့ညီမတို့လည်းဘာမှထပ်ပြီးတော့ပို့တောင်းလို့လည်းမရဘူး ဒီမှာနဲ့တန်ငယ်ချင်းဖြစ်တာတော်တော်ကြာပါပြီဟိုချန်ပီယံရန်စသူတို့ပထမတစ်ခေါက်ဆူရတယ်လေပထမဆူရပြီးတော့ညီမတို့ကဒုတိယတစ်ခေါက်မှပြိုင်တယ်အဲ့ဒီကလေးကဟိုအမလီဖိုအိမ်များတွေအဲ့မှာတွေ့တာတွေ့ပြီးတော့ခင်းတာခင်ပြီးအဲ့လိုစကားပြောပြတာပေါ့နော်ဒါပေမဲ့အဲ့ချိန်မှာညီမတို့တခြားအဖွဲ့မှာတခြားအဖွဲ့မှာဆိုတော့သူနဲ့ကိုနေရတဲ့အမှာစကားပြောပြီးတော့ခင်သွားတော့သူကမင်းကလေးအဖွ
ြည့်ပြောညီမတို့ပြိုင်ပွဲကြီးပြိုင်နေပွဲကြီးကြရေပေါ့နော်သူကတော့အကောင့်နဲ့ပတ်သက်ရင်တော်တော် YouTube ပါရဲ့ဟိုဘယ်လိုပြောမလဲတော်တော်လေးသူစူးစမ်းရေပေါ့နော်ဟိုခင်ဖို့လည်းကောင်းပါတယ်ငွေချင်းစိတ်ရည်လည်းပြည့်ပါရဲ့သူအကအတွက်သူရဲ့ခံယူချက်ကညီမတို့ပြောပြရထားတာကိုနေမှာပေါ့နော်ပို့မှာပေါ့သူပြောရင်တော့အဲ့ထက်ပို့မှာပေါ့ကလောကတယ်စဝင်လာပြီးကြတယ်လို့ဟိုနိုင်ငံခြားကြီးလည်းကြည်ပြီးတော့လို့သင်တန်းမယ်အဲအကသင်တန်းအောင်မယ်ညီမအားကြတယ်တကယ်ကိုကိုမြားရပြောရင်ကရငငယ်တွေကငငယ်မကလို့ရတာတဲ့ကြီးလာရင်ကလို့မရတော့ဘူးမဟုတ်ဘူးညီမကကအကနဲ့ပတ်သက်တဲ့အလုပ်ကိုပဲညီမလုပ်သွားကြင်တာအဲအကသင်တန်းအောင်ညီမမြန်မာနိုင်ငံမှာအကြီးဆုံးအလိုမျိုးညီမထောင်မြင်တယ်ဟိုတကယ် international school ပေါ့နော် PP အဲဒါအခုချိန်မှာအခုရညီမအခုအိမ်မက်ပေါ့နော်အဲ့လိုနိုင်ငံသားတွေနဲ့ဆက်သွဲညီမတို့ဒီမှာတင်တန်းလာတက်လာအိမ်မက်နော်အိမ်မက်မလုံနိုင်သေးဘူးညီမအခုတော်တော်လိုသေးတယ်ညီမအနေနဲ့အသက်ရွယ်ရောညီမဒီလောကထဲမှာဆိုစီနီယာကြရလူအများကြီးရှိတယ်ညီမအနေနဲ့အဲ့လိုမျိုးအငယ်ဆုံးခေါင်းဆောင်လိုတော်ပြောလို့ရမယ်အဲ့လိုအသက်ရွယ်နေတာနဲ့သူတို့တော့မလုံနိုင်သေးရဘူးနော်ကိုကတော့အဲ့လိုအရန်လှုပ်ချင်တယ်အဲ့လိုနိုင်ငံသားနဲ့ဆက်သွဲပြီးတော့ကိုရှိရတင်တန်းသားတွေကိုနိုင်ငံသားကိုပြန်ပို့ပေးမယ်အဲ့လိုပုံစံပေါ့နော်တကယ်မြန်မာနိုင်ငံမှာအကြီးဆုံးကြောင်းကြီးအဲ့လိုမျိုးဖြစ်ချင်တာအဲ့ဒါညီမအခုအိမ်မက်ပဲ Yo This one here goes out to all my players out there man you know that got that one good girl dog that's always been there man like took all the bullshit She can't take it no more and decide to leave. Yeah, I woke up in the middle of the night and I noticed my girl wasn't by my side. Could have sworn I was dreaming for her. I was